ကဲဒီနေ့မှာတော့ဒီ Star City အိမ်ရတဲ့အခန်းလေးတစ်ခန်းနဲ့မိတ်ဆက်ပေးချင်ပါတယ်ဒါကတော့910 square feet ရှိတဲ့ Star City ရဲ့အခန်းလေးတစ်ခန်းပဲဖြစ်ပါတယ်အခန်းလေးပြင်ဆင်ထားမှုကတော့ full decoration ဖြစ်ပြီးတော့အသက်နေထိုင်ရောအခန်းလေးတစ်ခန်းပဲဖြစ်ပါတယ်ဒီ kitchen လေးကတော့ main Italy ပစ္စည်းတွေနဲ့ပြုလုပ်ပေးထားတာပဲဖြစ်ပါတယ်ပထမဆုံးတွေ့ရမယ့်အခန်းလေးကတော့ single bedroom လေးပဲဖြစ်ပါတယ်။အလင်းအားကောင်းမွန်ပြီးတော့ aircon လေးကလည်းတက်ဆင်ပေးထားပါတယ်။ဒီခန်းလေးကလည်းနောက်ထပ် single bedroom လေးပဲဖြစ်ပါတယ်။လေဝင်လက်တက်ကောင်းမွန်ပြီးတော့ aircon လေးကလည်းတက်ပေးထားပါသေးတယ်။ဒါလေးကတော့ရေချိုးခန့်အိမ်သာတွဲရလေးပဲဖြစ်ပါတယ်အဝိရှော်စံရေခဲတစ်သားစတဲ့ facility အပြည့်အစုံကိုလည်းထည့်ပေးထားပါသေးတယ်ကဲအဲ့ဒါဆိုလို့ရှိရင်ဒီအခန်းလေးထဲမှာ single bedroom နှစ်ခန်းပါဝင်ပြီးတော့ aircon ကလည်းအခန်းထဲကိုတက်ဆင်ပေးထားပါတယ်ဒါကတော့3လအနေမြင်ရမယ် view ပဲဖြစ်ပါတယ်ပြရတဲ့အခန်းလေးကတော့တန်လင် Star City ထဲမှာရှိတဲ့ square feet 910ရှိပြီးတော့ဈေးနှုန်းအဖြစ်3900ညှိနှိုင်းဈေးနဲ့ဖွင့်ဆိုထားပါတယ်ရှင်။စိတ်ဝင်စားလို့ဆက်သွယ်စုံစမ်းမေးမြန်းခြင်းနဲ့ဆိုလို့ရှိရင်တော့တီတို့ရဲ့ညဆိုင်အောင်ရဲ့ estate company ကိုအောက်ဖော်ပြပါဖုန်းနံပါတ်တွေနဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ရှင်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်။